ကိုကြော်ပြောနေပုံရစိတ်ရဲမှမဖြစ်နိုင်ကလေးတည်ရရောက်တဲ့အထိအတူတူကစားတာစကားပြောတာမကြည့်ဘူးနိုင်မခုမှဘာလို့ရုတ်တရက်ကြီးဒီလိုလုံနေရလဲအချိန်လုံးမတူတယ်လို့မတန်းနေလို့ကိုကခွာချဆက်ဆံနေတာမှာဘာလို့နေရာပြည့်လိုက်ရောနေရလဲကိုကြော်ပါလေကြည့်စီရလဲသူပါလေလို့အဲ့အလုံးပုံမှန်မဟုတ်ဘူးဆိုတော့တေးချတယ်။ကြာရင်အလုံးတို့ကရောက်ကြတော့မှတင်တယ်။အဖြစ်မဖြစ်ငါလည်းငါကြံစီထားတာလေ။များများကောင်းတဲ့ပုံလုံးမှဖြစ်တယ်။သူကြံနေဘူးကေ။ငါကြံစီပုံလုံးမင်းတို့ဘယ်တော့သွားမှာလဲ။အခုစားတော့ပြီးတော့ခဏနေဝယ်စားလဲပြီးသွားမှာပေါ့။ဘယ်နှညာအိမ်မှာလဲ။ညာအိမ်နေလေ။ဘာဖြစ်လို့လဲ။ဟော။ဘာဖြစ်ရမှာလဲကွာ။မင်းတို့မရှိတော့ငါတယောက်တည်းပြင်းလို့ပေါ့ကွာ။ဟိုဒီညောင်းတော့ဘလို့ပြတ်တမ်းရမှာမသိဘူး။အားမမဘူးနဲ့။မင်းမပြင်းအောင်ငါလုပ်ပေးခဲ့မယ်။ဟင်။ဘလို့လုပ်ပေးခဲ့မှာလဲ။တရေတစီတွေလုပ်ပေးခဲ့မှာလား။အဲ့လိုတော့မလုပ်နဲ့တော့ငါမကြောက်တတ်တော့တိတ်ပြီးအပြင်းပြင်းမှာမဟုတ်ဘူး။ဒါဆိုရင်ဥဒ္ဒဆောင်မှနေလှုပ်ပေးလိုက်မယ်လေ။အဲ့ဒါဆိုရင်တော့အပြင်းပြေမှာပါဟုတ်တယ်မလား။အေးအဲ့ဒီစဉ်းစားကောင်းတယ်။အေးလှလှပါပါတောင်းတောင်းဖျော့ဖျော့လေးလှုပ်ပေးလိုက်နော်။ဟဲ့ဟဲ့။ဟဲ့။တိတ်လဲဘူးမနေနဲ့ဟော။ဥစားဆောင်တယောက်တည်းလာတာမလို့ပဲနဲ့အုပ်စုလိုက်ကြီးလာတော့မှအသက်တော်ဘယ်ရထွက်လို့ထွက်ရမယ်မသိဘူး။ဝိညာဉ်နှုတ်သွားမယ်။အမလီတော်ပါတော့ကို့လူရဲ့စိုင်းနှောင်းရင်းနဲ့ညကြတကယ်မအေးရဲပဲနေလိမ့်မယ်။ဟုတ်နေပါဦး။မင်းငါ့ကိုမပြင်းအောင်လှုပ်ပေးခဲ့မယ်ဆိုတဲ့အစီအစဉ်ကပါလဲပြော။ဒီလိုကွာ။ငါတို့ကအော်ရီတာအိမ်မှာမြေရောက်ခန်းရှိမှရှိစုံစမ်းလို့ရကြင်မှာရမှာဒီတော့မင်းကအော်ရီတာအိမ်ဆောက်ခဲ့တဲ့အင်ဂျင်နီယာတို့ပယံတို့လက်သမားတို့တယောက်ကိုတွေ့အောင်ရှာပြီးလို့ရှိရင်အော်ရီတာအိမ်ရဲ့ဖွဲ့စည်းပုံမေးဒါဆိုရင်အော်ရီတာလူတွေငါတို့ညာလို့မရတော့မင်းငါပြောတာသဘောပေါက်လကဲလာတာတအားတော့တတိယလာမယ်ဆိုလို့အန်ဒီယာအစိုးရကြိုပြီးပြင်ထားတယ်အကိုတို့မှတခါတည်းထမင်းစားကြမလားယင်ရပါတယ်ညီမလေးရဲ့အေးစေးမှာပေါ့မမလည်းမစားသေးပါဘူးညီမလေးရဲ့ဒီမှာညားအိမ်မှာပဲဟာအေးစေးပေါ့ကဲဒါဆိုလည်းဒီမှာအေးစေးဝိုင်းဖွဲ့ပြီးစကားလေးပြောလိုက်ကြပါရန်နေပြီကိုတို့အတွက်စီစဉ်ပေးပါဟုတ်ကဲသမီးကအမီးနဲ့စားကြယူလာခဲ့မိမေကဝီစကီနဲ့ဖန်ခွဲယူလာခဲ့ပဲ။သမီးတို့အတွက်ကတော့အချို့ရေပေါ့။ကျမလည်းဝိုင်းကူပေးမယ်လေအန်တီ။အော်နေပါစီသမီးရေရပါလေ။မနေပါဘူးဝိုင်းကူကမှဂျင်းနဲ့မှာ။ကဲပါ။ तू စိတ်ချမ်းသာလို့လုပ်ပါစေကွာ။ကဲတာတာတာ။လာလာလာ။အမီးတွေစားချင်ကြရင်မေ။မမတို့လည်းအချိုရင်နဲ့မိကြတာပေါ့ခွဲ။တကယ်ပဲ။အော်အမေမိတာဝေကိုအန်တီတောင်းပန်ရအောင်မေ။ရှင်။ဘာများလဲအန်တီရဲ့။ဟိုတလောတော့ကသမီးအကိုသမီးအန်ကရာပြောခဲ့ဆိုခဲ့တာ ਈ တွေ့လေ။အဲ့အတွက်လေအန်တီကသမီးကိုတောင်းပန်ပါတယ်ကွယ်။မလို့ပါဘူးအန်တီရဲ့။သမီးနားလဲပါတယ်။အကိုကလည်းအချိန်တွေကိုအကဲမခတ်ပဲဂုံးချောသလိုပြောလိုက်တာ哦။အကိုကမယုံလို့နေမှာတိလား
မောင်ပြေပြိုးဝေရလေစေတနာနဲ့ပြောမိတာပါကဲကဲအရှိမမျောနေလောက်ပြီသွားကြရအောင်တမီးတို့အမြင်စကန်လေးတွေတိတ်ခဲမေဟုတ်ပါပြီတမီးနှိုက်လည်းမစားနဲ့နော်လူကြီးရဲ့စာရင်းမှာစားမမေလည်းမစားပါဘူးတမီးကလေးလေးမှတ်နေတာမလီကလေးတက်ဆိုလို့ပြောနေတာဟေးတမီးညီမလေးအိမ်မှာတယောက်တည်းဆိုစိုးချင်တိုင်းစိုးနေတာညီမလေးကလိမ့်မာပါတယ်အန်တီရဲ့ဟုတ်တယ်ဟုတ်တယ်ညီမလေးကလိမ့်မာတယ်နော်မမကဲကဲစကားတွေများမနေနဲ့ဟဲ့တမီးချစ်စ်ဘူးတော့တော့ယူလုံးလေအော်ဟုတ်ကဲ့ဟုတ်ကဲ့မမေအင်းကြီးကတော်တော်ကောင်းတာပဲနော်အန်ကယ်ဒုနဲ့ဒေနဲ့ဆိုတော့အခိုင်ခန့်မယ်အင်္ဂလိပ်ခေတ်ကအစားဦးလေးပါအင်္ဂရုဝေထားတာကြားပြီလားအဖိုးလက်ထက်တည်းကဆိုတော့ကွာအဖိုးဆုံးသွားတော့အဖေမရှိတော့အန်ကယ်ပဲအမူရလိုက်တာပေါ့အင်္ဂလိပ်ခေတ်ကဆိုတော့တော်တော်ကြာပြီပဲဟောချမ်းကြီးကလည်းကျဲနေရာလည်းကောင်းဆိုတော့တော်တော်တန်ဖိုးရှိမှာပဲနော်ချမ်းကတော့ကျဲသလားမမေးနဲ့ကွာဘုရားစိတ်ဆိုင်ခင်းနေရှိရတော့မအများကြီးကြံနေသေးတယ်ဆိုင်ခင်းကထတ်ချက်ရမှာလေဟိုဒီလိုအိမ်မျိုးတွေဒီမျိုးမှာတိတ်မရှိဘူးနော်ရှိပါတယ်ကွာချမ်းကြီးတွေလည်းရောက်နေတာဆိုတော့မတွေ့ရဘူးလေဒီအိမ်ဆိုရင်ကားလမ်းနဲ့ဝေးတယ်အဲ့ဒါကြောင့်မမြင်ရတာအင်္ဂလိပ်ခေတ်ကစောက်ထားတဲ့အိမ်ဆိုတော့မြေအောင်ခန်းရှိမှာပဲနော်ရှိဘူးပေါ့ဩအင်္ဂလိပ်ခေတ်ကအိမ်တော်တော်များများမြေအောင်ခန်းရှိကြသလားလို့ပါတော့ဟိုမှာစားစရာတောက်စရာတော့လာကဲလာအေးစစားကြတာကြနော်ပြီးတော့မှပဲထွင်းစားကြတာပေါ့အညီတွေကတော့ share ပဲကိုကြီးစိတ်ကြိုက်တာစားအန်ဒီနေကောင်းတယ်နော်အော်မောင်ချင်းဘယ်ကလှဲ့လာတော့နေကောင်းပါတော့သားရဲ့ဟုတ်အန်ဒီတို့အန်ကယ်လုံးနဲ့တွေ့ကျင်လို့လာခဲ့တာအန်ကယ်ရောရှိတယ်မလားရှိပါတော့လာလာအိမ်နဲ့သွားရအောင်လာပါထိုင်ဟုတ်ကဲ့ဟာဟာအေးဘောင်ကြီးဖြူဝတီးရောမမြင်ပါလားမပါလားဟုတ်လားဟုတ်ကဲ့မပါဘူးခင်ဗျဦးကျော်စွာထမင်းစားဖိတ်လို့ဩရိတာကိုသွားပါတယ်ဟမ်မဟုတ်မှလွဲရောဦးကျော်စွာဟိုတလောကမူးပြီးပြောဆိုလွတ်လိုက်တဲ့ကိစ္စပြန်တောင်းမှနာပဲဖြစ်ရမယ်ဟုတ်မှထင်တယ်နိဒါနဲ့စူဇန်မောင်လိုင်းကိစ္စကဘာအကြောင်းရှိလို့ပြည်ဖြိုးဝေကစုံစမ်းထမ်းလိုက်လို့ပါအငယ်ဩရိသအင်ဂျီကိုစောက်ခဲ့တဲ့အင်ဂျင်နီယာတို့ပယံတို့လက်ထမားတို့ရှာပေးပါဆိုလို့မဖြစ်နိုင်တာကွာဒီဩရိသအင်ဆိုတာအင်္ဂလိပ်လက်ထက်ကလည်းစောက်ခဲ့တာဒီမောင်သူ့ဘာလို့ရှာခဲ့တာဒီလိုပါအငယ်ဩရိသအင်ကြီးမှာမြေအောင်ခန်းရှိမရှိပါမပါဆိုတော့သိချင်လို့ပါမြေအောင်ခန်းဟုတ်လားဟုတ်ကဲ့မီးအောင်ခန်းတော့ငါရှိမရှိတော့သိချာမသိဘူးကွာဒါပေမဲ့အဲ့ဒီခက်ကအိမ်ကြီးတော်တော်များများကမီးအောင်ခန်းလည်းရှိကြတယ်မီးအောင်ခန်းမရှိတော့တဏီယာနဲ့တဏီယာတွာလာနိုင်အောင်ဥမင်လန်ကောင်းရှိတယ်ငါကြောက်တယ်ဒါလူလဲစားကောက်ရဲ့ကောင်းတော့လို့အင်ကယ်အန်ဒီလက်ရပဲဟာအေးလေကောင်းတယ်ပြောမှာပေါ့ကွာမကောင်းဆိုရင်နောက်တခါထမင်းပဲဖိတ်ကျွေးတော့မလဲကိုကလည်းနော်ပြောရမယ်ကျမလက်ရကောင်းလုံလုံးလို့မောင်ပြည့်ဖြူရဲ့ထမင်းနဲ့ပကံစားကိုမမြင်ဘူးလားအန်ဒီရဲ့အန်ဒီပြောမှာပဲကျွန်တော်အစားပုတ်တာပေါ်တော့တယ်အမလေးအန်ဒီမပြောလဲလူတိုင်းသိနေရမယ်အကိုရဲ့ကဲအချိုးပဲသုံးဆောင်ကြပါအောင်နော်ဟုတ်အချိုးပဲလည်းအဝစားတော့အကိုကောင်းသွားလို့ရှိရင်ထပ်ထည့်ပြီးအောင်မယ်ယေစုတင်ပါတယ်ညီမလေးရဲ့အကိုထမင်းနေအဝစားလိုက်တာအချိုးပဲမစားနိုင်တော့အော်ဖေဖေမေဟိုဒီနေ့မမကိုတမီးနဲ့တူတူခေါ်တိုင်မယ်နော်တမီးစကားပြောချင်လို့ကဲတမီးရဲ့တမီးမမနေရာခက်နေပါဦးမယ်ရပါတယ်အန်ကယ်ဟုတ်ဒါနဲ့မောင်ပြေပြွေရရောဗမာနေဖို့စဉ်းစားထားလေဒီမှာအိတ်မလား
ဆရာကြီးနေကြတဲ့အိမ်လေးမှာအိပ်ဖို့စဉ်းစားထားလားအားလုံးကဆင်းနေလို့ထားပြီးသားရပါတယ်အဒီဟိုကျွန်တော်ဖေဖေနေခဲ့တဲ့အိမ်လေးမှာပဲအိပ်လိုက်ပါမယ်ဟောပြီးဖြိုးဝေသဘောပါပဲဟိုအိမ်လေးမှာကျတော့တယောက်တည်းလွတ်လပ်နေလို့ရတာပေါ့ကွာကဲကဲချိုးဝဲလေးစားလိုက်ကြပါဦးမမစားကဲစားလိုက်ဖေဘာရေးကြည့်နေရလဲအဲ့ဒီဘက်ကိုဖေကြည့်နေတာကြားလာပြီဘာတွေ့လို့လဲဘာရေးတွေ့မယ်လို့ကြည့်နေရပါကွာဗျာဟုတ်တယ်ပြည့်ဖြိုးဝေဆိုတော့ကောင်ဖေမသိငါဘူးဒီကောင်ဘာရေးကြံစီနေလဲဘာရေးလုံးမလဲဆိုတော့ဖေစောင့်ကြည့်နေတာ तू ကဘာမသိငါဗျာကောင်းလို့လဲဒီကောင်ကတဲ့နေကိုပြောင်းလာတာအော်ရီဇာဆိုင်ရင်ကြီးကိုရောက်လာတွေးဟောတာတော့မဖြစ်နိုင်ဘူးဒီကောင်မှာကြံစီတစ်ခုတော့ရှိရမယ်ဒီကောင်ပြောဖို့ဆိုပုံလုံးဝကံပုံနဲ့ကြည့်ရမုံမမှန်ဘူးသူကဘာတွေလုပ်နိုင်လို့လဲအဲ့ဒါကြီးသိချင်လို့ဖေးစောင့်ကြည့်နေရပေါ့ကွာကဲဒါတားလိုက်တော့ရတော့ဖေးလက်ခဏစောင့်ကြည့်ပြီးအဲ့တော့မှာတော်လို့ကစားလို့ရတာပဲမမသာဆိုအရန်ပြုံးပါစောစရာနေရာတာရွှေ့ပြီးစောဖို့ဖော်မမရှိရမမရဲ့ကိုကိုဖလုတ်ပြီးကစားပြန်ရင်လေလူကြီးရံကြိုက်ပြန်အောင်အန်ကင်နဲ့အန်တီတို့ကလားဖေဖေရောမေမေရောကိုဖီလီလေးစားအားလုံးကတူတူပဲသူတို့လက်မှာကစားရတာလေတငယ်ချင်းနေအများကြီးနေတာစောရအရန်ပြော်စရာကောင်းပါအိမ်မော်လေးခြံကြီးရကျေတော့စိတ်ကြိုက်ကစားစမ်းပြေးနှမ်းလိုက်တိုင်းစော့မလားထုတ်စီတိုးမလားချက်တောင်ရိုက်မလားကြိုက်တာစော့လို့ရတယ်ခြံကြီးရကျေတော့တူတူပုံတိုင်းအောင်စော့လို့ရသေးတယ်ဝင်းငငယ်တော့ဟောကိုဦးနဲ့အတူတူမြောက်ခန်းတို့ဘာတို့မှာတူတူပုံတိုင်းစော့ဘူးသေးလားဟင်မြောက်ခန်းဟင်းမြောက်ခန်းရှိရလို့ကြားတော့မကြဘူးဒီမှာမြောက်ခန်းရှိလို့လားမသိဘူးလေဝင်းတို့အိမ်မဲဝေပေါ်တိမှာပေါ့ဒီလိုအိမ်ကြီးမျိုးဆိုတာမြေအောက်ခန်းနေပါလေရှိတတ်တယ်လေဝေရဲ့ဟုတ်လားဟုတ်ဝေတော့တခါမှမရောက်ဘူးရှိရရှိနိုင်တာပေါ့နော်အင်းပေါ့မလိုအပ်လို့ပိတ်ထားတာမျိုးလဲဖြစ်ကောင်းဖြစ်နိုင်တာပဲလေမမတငယ်ချင်းတယောက်အိမ်မှာဆိုရင်မြေအောက်ခန်းမှာအခြေကြီးပဲမမတို့စာချက်လို့ရှင်အဲ့ဒီမြေအောက်ခန်းထဲမှာပဲစုချက်ကြတာပတ်ဝန်းကျင်ရဲ့အနှောက်ယှက်လည်းမရှိတော့စာပို့ချက်လို့ကောင်းတာပေါ့ဝေนี่ออกค่ะนี่ออกค่ะโอลิดาเองค่ะนี่ออกค่ะရှိသလားမရှိသလားဆိုတာအတွက်ဒီအိမ်လေးမှာမီออกค่ะမရှိတာဟုတ်တော့ဒီအိမ်လေးရဲ့ဒီစားပုံကမီออกค่ะရှိနေတဲ့ပုံစံမျိုးပဲဟုတ်တယ်ဒီအိမ်လေးရဲ့မီออกค่ะကိုငါရှာကြည့်ရမယ်
မှာဩညီအောက်ခန်းဆိုတာညီအောက်ခန်းကိုဆင်းအဲ့ခန်းကတော့ဆင်းမှာမဟုတ်ဘူးအတွင်းခန်းနေရာပဲဆင်းမှာသိကြတယ ဒီနေရာမှာတော့လိုင်းကောင်းကောင်းမမိပါဘူးကွယ်။မိရင်လည်းကြည့်ကြည့်ရှဲရှဲနဲ့နားထောင်နေပါဦး။ဟုတ်တယ်။ဖမ်းနေတာကြာပြီ။ဘာလိုင်းမှမမိဘူး။လိုင်းကောင်းကောင်းမိတဲ့ရေဒီယိုလေးကလည်းထောက်ဝယ်ပြီးနောက်တစ်ခါ။ဒီလိုရေဒီခေါက်ရံကုန်သားဝယ်ခဲ့ပါဦး။ဟင်။ဟိုမြစ်တော်ဝယ်လို့ရင်ပါရောရေဒီယိုရှိတယ်မလား။မမ။ဟင်။ဖေဖေမင်းနေတယ်လေ။ရှင်။ဘာလဲမသိဘူး။ဟုတ်တယ်မီးတို့အိမ်မှာရေဒီယိုရှိတယ်မလားလို့ဟုတ်ရှိပါတယ်အဲ့ဆိုဘာလို့နားထောင်ပြက်လဲဟိုမမေကလေဟိုစာချက်ပြက်မဲ့ရေဒီယိုနားမထောင်ပါဘူးဆိုလို့ကောင်းကောင်းနားမထောင်ပြက်ပါဘူးအန်ကယ်ဒေါက်တာကြီးတို့ဇုံတွဲရတော့တကယ်ကိုစီးစနစ်ကြီးတာပဲတမီးကဘရော့ဘွေးရပါလေအခုနောက်ဆုံးနှစ်ပါပြီးရင်ဘွေးရပါပြီမောင်ပြေဖြိုးဝင်တဲ့တမီးကအသက်သိမ့်မကွာပဲနဲ့ဘာဖြစ်လို့တမီးကအခုချိန်ထိဘွေးမရသေးတာလဲဟုတ်အဲ့ဒါဟိုသမီးကဟိုဆယ်တန်းနှစ်မှာတခါ first year မှာတခါနေမကောင်းဖြစ်သွားလို့ပါသမီးရဲ့အဖေရောအမေရောဆရာဝန်နေလေသမီးကဘာဖြစ်လို့ကျန်းမာရေးမကောင်းလဲဟိုမမေကဟိုသူ့လူနာတွေနဲ့ပဲအချိန်ကုန်နေတာများတော့ဟိုသမီးကိုလည်းတခြားကယူမဆိုင်နိုင်ဘူးထင်ပါရဲ့အန်ကယ်လေဟိုဖေဖေကလည်းမရှိတော့ဘူးဆိုတော့သမီးဘာဖြစ်နေလဲဆိုတော့ဘယ်သူမှမသိဘူးလေကိုကိုကလည်းသူ့เจ้าနဲ့သူအလုံးရှုံနေတာမလားတမိတူတာတော့ဥမာတမိမိပြောခဲ့ကြံနေမှာပေါ့ဟုတ်အဲ့မဟုတ်ဘူးဟိုတမိတူလာတော့အိမ်မှာအတော်တယောက်လာဆောင်ပေးပါတယ်ဟုတ်မမေကတော့စေယုံမှာအချိန်ကုန်တာများပါတယ်ကံဆမာရီယာအနားယူလိုက်ပြီဆိုဟုတ်ဦးစေယုံဆိုတာဟုတ်စေကန်းဖွင့်ထားတာကိုပြောတာပါအန်ကယ်ဟိုပင်စင်ယူပြီးတော့စေကန်းဖွင့်ထားတာပါမောင်ပြဖြိုးဝေပြောတော့ဟိုအနားယူပြီးရင်တရားစခန်းဝင်တော့မယ်လို့ပြောတာလေဟုတ်တော့ဟုတ်တယ်အန်ကယ်ဟိုဒါပေမဲ့လေဟိုလူနာတွေကမမေမမမေဖြစ်နေတော့အခုချိန်ထိစေကန်းထိုင်နေရတော့မှာပဲအန်ကယ်အဲ့ဆိုရင်စေကန်းဘာမှဖွင့်ထားလဲမမေရောပါလားဖေရလေဖေဖေနဲ့မမနဲ့ပဲစကားတွေပြောနေရတာသမီးကပြင်းလာပြီရေဒီယိုကလည်းနားထောင်လို့ကြအောင်အပေါ်မှာလည်းစကားတော့ပြောရမယ်နော်သမီးမThank you.
ဖျက်မင်းလူပဲဟဲ့ဟမ်အယောယောပို့ပို့ပြီးဘယ်ကျင်းမှာကွာမချင်းရမိဘညာကြီးချိန်မှာဘာလာလို့တာလဲငါမင်းအရေးကြီးပြောချက်ချင်လို့လိုက်လာတာဘာလို့ကွာမင်းငါပြန်တော့မပြောလို့မရအောင်လားဟာမရလို့ပေါ့ကွာမရလို့လို့ညာကြီးနေလိုက်လာအေးဘဒူးမှမတည့်အောင်လိုက်လာဘလောက်တိဒုက္ခရောက်နေမှန်းလေအေးမင်းဒုက္ခရောက်တာအရေးမကြီးဘူးမင်းအခုလို့ခိုးကြောင်ခိုးရလာတာလေအော်ရီသားလူတွေဒီပိုင်းသွားပြီနော်မင်းရောငါတို့ပါအထင်တွေခံရမှာအခုကြည့်တော့အပေါ်ရန်သာအဆင်ပြေနေတာတစ်ဖက်နဲ့တစ်ဖက်ကတန်တရားတွေဖြစ်နေကြတာမင်းမသိဘူးလားအေးပါကွာငါလည်းသိပါတယ်အဲ့ကြောင့်ငါ့မှာလေဘဒူးမှမတည့်အောင်ခိုးကြောင်ခိုးရနဲ့လာခဲ့ရတာဟုတ်ညာကြီးတကောင်ကွာမောင်မောင်မဲမဲမွေဘာကင်မကြောက်ရတစီတရေကြောက်ရနဲ့ငါ့မှာတစီတွေတလန့်လန့်နေပေါ့ကဲအဲ့ဒါသာထားမင်းအခုလာရင်ကိစ္စကိုပြောဘာရေးကြီးလို့လဲအေးဒီလိုကွာဟာဟဲ့ယောဖိုးပြီဟာဦးဆောင်တို့သားပါဟေးကက်တနာပဲမင်းတို့ပြောပါဗျာဟဲ့ယောငါငါငါဘယ်လိုလုပ်မလဲယောမင်းတို့လိုမဖြစ်ဘူးလေတော်တော်တော်မင်းတော့ဘောဟာဟေးမကြည့်ရှင်းနေမတော့မျိုးဝေမောင်မျိုးဝေဒါယူဟာဦးစံတို့သားခါပါလားဘာကိစ္စလဲဗျဒီလင်းသားကိုလူတွေကကတ်လာမြင်လိုက်လို့ဟုတ်လားဘယ်တော့ကလဲအခုကမြင်လို့လိုက်လာတာဟုတ်ရဲ့လားဦးစံဟာကျွန်တော်ကဘာမှမတွေ့ပါဘူးဘာသမ်းမှလည်းမကြောက်ဘူးဦးစံမြအမြင်မှားလားဘာလို့မြင်မှားမှာလဲကွာငါကိုယ်တိုင်တေချာမြင်လိုက်တာဟာလေအဲ့ဆိုဦးစံကျွန်တော်စောင့်ကြည့်နေရတာအေးဟုတ်တယ်ကိုကြွားအဲ့တယ်ကိုတေချာဂျူးဆက်လိုက်ပါအန်နီရမဖြစ်ပါစေနဲ့လို့မှားထားလို့ငါစောင့်ကြည့်နေတာမိပါအောင်ဗျအန်နီရဖြစ်မှာဆိုလို့ဆိုတော့ဒီမှာအန်နီရရှိလို့လားဟာလေဒီရင်စိတ်မချရအောင်လားအဲ့လိုသဘောမျိုးတော့မဟုတ်ပါဘူးကွာကိုစီမာလာတဲ့ဧည့်သည်တကူခင်မှာစိုးလို့ပေါ့အဖေကအဲ့ဒီလူတရားတွေ့လိုက်လို့ပြောနေတာအဲ့ဒီလူကလူစိုးတခိုးဆိုရင်ခမရဒုက္ခရမှာဆိုလို့ပြောနေတာဟုတ်တယ်မပြောဘူးဒီလူကဘာကြံစီရှိမှန်းသိတာမဟုတ်ဘူးမင်းတကူအဖေကငါတို့မှတာဝန်ရှိတယ်ဒီလူဒေနာကတ်လာတာဝေးမရောက်တော့တယ်အဲ့တော့တရားမှာရှားကြည့်မှပြန်တယ်အိမ်ထဲဝင်ပုံနဲ့အန်ရရှိတယ်မင်းတယောက်တည်းဆိုဒုက္ခရောက်သွားတယ်ငါတို့ရှိတော့မိအောင်ဖမ်းမှာဖြစ်တယ်ကဲဖဲ့ကွာသောသောပြောဖို့မမလည်းမမလည်းပြောတယ်မပြောတယ်စဉ်းစားနေလားရောရောတော့အောင်မပေးနေလေထုတ်ပါကြွလာအချောင်းတစ်ခုခုရှာလာလာဖိဖိပြောပြမယ်လားဖိဖိမမဟဲ့တမီးတို့ဘာဖြစ်လာကြလဲဗိုက်စာလာကြလို့လားဗိုက်စာလို့ရှိရင်ထမင်းစားခဲမှာမုတ်တေရှိတယ်သွားစားကြသွားဟုတ်ပြီမမလင်းလင်းဆန်တဲ့ကိုဦးကလေဒုတ်တွေကိုင်းပြီးတော့ဘာဘာလေးအိမ်ဘက်ကိုထွက်သွားတယ်လို့ပြောတယ်တော့မရဘူးလို့ပြောမမမြင်လိုက်လို့ပြောတာဟုတ်ပါတယ်အန်ကောဟုတ်တမင်းတွေ့ခဲ့ရပါဦးဆန်ကစောစောလေးကထိုင်ပြီးအကိုရှိတဲ့အိမ်လေးဘက်စီကိုချိနေတာခဏနေတော့ဒုတ်တချောင်းကင်ပြီးအိမ်လေးဘက်ကိုထွက်သွားတာကိုဦးကလည်းနောက်ကနေလိုက်သွားတယ်မဟုတ်သေးပါဘူးကိုဆန်ကအဲ့လိုလှုပ်เสียအကြောင်းမှမရှိတာအကောင်မလောင်တွေ့လို့မြေ၆ခုသွားတာတော့မှမသိတာအဲ့ဒါဆိုလဲအတန်ပေးပြီး၆လို့ရတာပဲလေအန်ကေဟုတ်တယ်ပြပအရင်တော့ဝဆိုလို့ရှင်လေးခွားနဲ့ပြပြီးတော့ခြောက်နေကြအခုကဒုက္ခပါယူသွားဆိုတခုခုတော့တခုခုပဲကဲပါရှင်သွားကြည့်လိုက်တာမမှားပါဘူးအကျိုးဆောင်ပိုသိရတာပေါ့ဒီဒါဆိုလည်းသွားကြည့်ကြပါသမီးလားမမေလာလာလာဦးစံကျွန်တော်ဒီချိန်တော့ဒီမှာထိုင်နေတာပါဗျာဘာသမ်းမှလည်းမကြောက်ဘူးဘသူ့ဦးမှလည်းမတွေ့ဘူးဦးစံများအမြင်မှားသလားလို့ကျုပ်ပြေချာကိုတွေ့လိုက်တာကျုပ်မျက်စိအဲ့လိုမဝဲသေးဘူးညဘက်ကြီးဆိုတော့တောင်ယုံတောင်ယုံမျက်စိကောင်းတဲ့လူတော့အမြင်မှားနိုင်နေတာပဲဦးစံရဲ့အဲ့လိုပဲနေမှာပါကျွန်တော်တို့ကခမည်းအန်ရဲ့ဖြစ်မှာဆိုလို့စေနာနဲ့လာခဲ့
อะไรก็ไม่รู้มาหอบป่าวขึ้นน่ะมันสู้เอาซะจริงๆอ่ะอ้าวอะไรก็ไม่รู้มาหอบป่าวขึ้นน่ะมันสู้เอาซะจริงๆอ่ะอ้าวอะไรก็ไม่รู้มาหอบป่าวจนเราเค้าไม่รู้เป็นแม้มาสู้หรือเอาลุ้มชุบมาสู้หรือจนเราอ่ะอลุกูมาสู้หรือวะพี่รอจนเราใส่ปูไปจ๋าแล้วจนเจซุไม่ให้ติดมาดาสุแล้วไปอ่ะเลยดีกว่างาจาเนี่ยถั่วปี้รู้ไม่อยากวะบี้รู้อ่ะดีกว่าอยู่จะตาจาไม่หลอกตาเราลุกมาดาโกไปข้างหน้า มองเพียวกูสั่นพอดีเพียงเนี่ยดีน่ารู้เดียวกันละมีนุไล่ชาเนี่ยตีชาลูกหล่อเนี่ยตีชาไปเนี่ยจกกูอะไรก็มีไล่ละกูก็ช่วยไล่ละกูนี่เดียวไม่ช่วยเลยมองเพียวกูอย่าไม่ช่วยอยู่ละไม่ตีไล่อยู่ละโอเคอันดีจนเราบ้ามาไม่ช่วยบ้านั้นมาเลยไม่จ้าวอะไรกูสั่นหนูลาเพียวเลยจนเราเล่นอ่อนนี่ละไปรอตัวรู้ดิไอ้เนี่ยมาชาอะไรแน่นี่บ้ามาไม่ช่วยบ้าง เอ็งยังมาส่งเราคุณเราส่งเราทับยี่ตัวเลยเลยที่ยังมาตะโกนเสียงเลยเลยมาเจ้าบ่าวตะโกนส่งเราเสียงเลยลูกไม่ใช่เรื่องฉีดข้าคุ้มมาบ่ลูกใช่เรื่องฉีดแพ้คุ้มเลยกูสั่งข้าไม่มีมารถเลยเจ้ารู้ที่มาจะเต้นลงนี่ล่ะไปรู้ว่าคุ้มขังบ่กูจบเจ้ากูเลยไม่ใช่เดียมีไรแต่ลูกมาลูกเสียลูกเสียส่วนตัวยามาบ่าวเลยสั่ง มาเอาได้ไม่เปลี่ยวซะเนี่ยแกว่าถ้าไล่ไปแล้วอกุศลเนี่ยกูจึงเราตัวทับพี่ตัวอยู่แกกูซะเอาตาพาไปเปลี่ยนเนาะเอาไปพี่อยู่มันเอาเสร็จป่ะได้โอเคเอาเลยเปลี่ยนเนาะเอาพี่ไปอยู่ตะดิบริยาเนี่ยเนี่ยเนาะโอเคมาดิเสร็จจ้ะโอเคเดี๋ยวเราขึ้นไปเอาโอเคต่อไล่ออกมาเนาะโอเค